ောင်းမနီဆိုတဲ့ဆန်စူပန်ဘူလီမှာဖက်ဆလာဘူလီလို့မှာထွက်တာကျွန်တော်မဲဆောက်ကမတော့ဘူးဖဲဆောက်ကမြန်မာနဲ့အယောတော့ကျောင်းကကတိဆန်နေပဲထွက်တော့ကျွန်တော်နာမည်ဦးမိုးချိုပါထိုင်းမှာရှိတဲ့မြန်မာရွှေပြောင်းလူမာတွေအထူးဖြင့်မဲဆောက်ဒေသ၃မြို့နယ်မှာရှိတဲ့မြန်မာရွှေပြောင်းလူမာတွေဆီယံမိုးလို့ချက်စလို့ခေါ်ကြတယ်ကျွန်တော်ထိုင်းမှာမြန်မာရွှေပြောင်းလူမာတွေနဲ့သူတို့ရဲ့ကလေးငယ်တွေရဲ့ကာဝယ်ဆောက်ရှောက်မှုလောက်လာတယ်အတွေ့အကြုံ16နှစ်လောက်ရှိတာဒါမဲ့2020ဇန်နဝါရီလတနေ့ရက်စပြီးထိုင်းနိုင်ငံကိုမြန်မာရွှေပြောင်းလူသားတွေအပါအဝင်လာအိုကမ္ဘောဒီးယားဗီယက်နမ်နီပေါပင်လာတွေဆိုရွှေပြောင်းလူမား3000ခွဲလောက်ထိုင်းနိုင်ငံမှာရှိပြရွှေပြောင်းလူမားအားလုံးကရွှေလက်ဆောင်လိုအပ်ကတိုးမြင့်ခြင်းရမယ်6ဘတ်တိုးမယ်အဲ့လိုလိုအပ်ကတိုးမြင့်မှုဆိုတဲ့နှစ်တစ်ခုလက်ဆောင်ရွှေလက်ဆောင်ရလို့တစ်ဖက်မှာလည်းဒံလက်ဆောင်ကြေးလက်ဆောင်နဲ့အလားတန်တူတဲ့အမေရိကန်ရဲ့စီးပွားရေးကုန်သွယ်ရေးတန်ခတ်အရေးယူမှုနဲ့ထိုင်းနိုင်ငံရောက်တရုတ်လူမျိုးတွေပိုင်တယ်စိတ်ယုံလုံးတွေပိတ်သိမ်းတဲ့ကောင်ရွှေပြောင်းလူသမားတွေကတိုင်းဥပြေပါနစ်နာကြီးတွေရောကြီးတွေတစုံတရာမရပဲနဲ့အလုတ်ပြုတ်နိုင်တယ်ဆိုတော့ဒံလက်ဆောင်ကြီးလက်ဆောင်လည်းရှိရွှေလက်ဆောင်နဲ့အပြိုင်ဒံလက်ဆောင်ကြီးလက်ဆောင်လည်းရှိတယ်ဆိုတဲ့အကြောင်းကျွန်တော်ကဒီနေ့သတင်းစကားလေးပေးချင်တယ်ကျွန်တော်တို့ခံမမ်းမပြောလို့ရမယ်နော်ခံမမ်းလို့ရမယ်ဆိုတော့ကျွန်တော်ခရိုင်ရတော့တော့တယ်၄ခုရှိချွန်ပူရီခရိုင်အယုဓယာခရိုင်နှခွန်းပထုခရိုင်အဲ့တော့ကျွန်တော်တို့အဲ့လက်ထားပါလေခရိုင်လေးခုပေါ့နော်အဲ့မှာခရိုင်လေးခုမှာစက်ရုံလို့ရုံကျွန်တော်တို့အဲကျွန်တော်တို့လောလောဆယ်တရားဝင်ကျင်တော့ပိတ်သိမ်းတယ်တရားဝင်ကျင်တော့သူ့အောက်မှာဒီစက်ရုံလို့ရုံရဲ့လောက်မှာလုံနေလုံသားအင်အား2000လောက်မြန်မာ2000လောက်အလုတ်လက်မဲ့ဖြစ်သွားတယ်အများစုကမြန်မာမဲဆောက်ဘက်ကတက်စင်းလမ်းမှာဝူရှူလက်ွက်တိုင်းသမားတွေကျွန်တော်ကအထာလေးတွေပြောတာတင်ဂီတာလေးဝူရှူလက်ွက်တိုင်းသမားတွေငွေတောင်းနေရလို့ပြောတာခေါင်းစဉ်မျိုးမျိုးနဲ့စားစားလေးကြီးလို့တမျိုးတယ်လီဖုန်းကိုကြီးလိုက်တယ်အလုပ်သမားရဲ့တယ်လီဖုန်းအထဲမှာအပြာပုံတွေဘာညာသားကဟဲ့လားဖိုင်တွေတွေ့ရင်အဲ့ဒါလေးခံရတယ်ပြီးတော့အစားစားမြန်မာအစားစားဆက်လိတ်ကွန်းရအဲ့ဒါလေးလည်းအကြောင်းရှာပြီးတိုင်ရိုက်နောက်ဆုံးဘာမှမရှိတော့ဘူးဆိုရင်ပေးသွားပါလေပေးပြန်ပါလေပြင်းရနေပါလေဒီအလုကမရဲ့ဒီကင်ထားတဲ့စားစားတဲ့ဒိတ်ကိုကြည့်ပါ24နိုင်အဲစင်းမတိုင်ဘူးဆိုရင်အဲတိုင်ရဲလေဒါရီအားလုံးကဒီထိုင်းတက်မလို့အစိုးရရောက်လာရင်ကစီကန်းရှိတဲ့နိုင်ငံထိုင်းနိုင်ငံဟုတ်လားစီကန်းရှိတဲ့နိုင်ငံဟုတ်လားပြောမယ်ဆိုဥပဒေလေးစားလိုက်တဲ့နိုင်ငံလုပ်မယ်ဆိုသူရဲ့ကျွေးကြော်တန်နဲ့မလီညော်တဲ့ရွှေပြောင်းလူသမားတွေကိုတိုက်ရတော်တော့တွေ့ရတော်လူတွေပြန်တော့ပြောမယ်ဆိုရင်ဟုတ်ဟုတ်စိတ်နောက်ရှေ့ဖြစ်တယ်ဖြစ်စီတယ်အနိုင်ကျင့်မှုဒါပေမဲ့ဒီနေရာမှာတခုတော့ပြောချင်တယ်ကျွန်တော်ရွှေပြောင်းလူသမားတွေကသူတို့မကြိုက်တဲ့အစားအစာစားဖို့လို့တိုင်းနိုင်ငံဒေသထွက်ကုန်မစားလीဟာသူတို့မကြိုက်တဲ့ကွန်းရဆက်လိမ်မတော့ဖို့လို့လေဗျသူတို့မကြိုက်တဲ့အပြာကားပေါင်ဝင်ဗီဒီယိုဖိုင်တွေဓာတ်ပုံတွေတင်စီတာတွေမလုပ်ဖို့လို့လေဗျနောက်သူတို့မကြိုက်တဲ့ဘယ်ခရံရောက်ရောက်အဲ့ဈေးမတိုင်တာလို့အကြောင်းမကြတော့မလုပ်ဖို့လို့ပြောရင်ကိုကိုဆောက်ရှောက်မှုအားနေတာပေါ့ဗျာနော်သူ့ကြောင်းနေသူ့စာလိုက်ဒါကြီးကျွန်တော်တို့ဘုံမှာဘာမှတက်ရောက်မှုမရှိတော့ဘူးလေဒီခါမှာကျွန်တော်တို့ထိုင်းနိုင်ငံမှာနိုင်ငံတော်အစိုးရရဲ့ကိုစားတောင်းအပေးထားတဲ့ဒီအလုံမတန်ရာရှိတွေဆောက်ရှောက်တာအဲ့လိုသွားတန်ရာရှိတွေဝိုင်းရံတိုင်းဝိုင်းပြီးတော့ရှိနေတယ်ထောက်ကူပေးနေတယ်လူမှုဖွဲ့စည်းတယ်ကျွန်တော်လူမှုဖွဲ့စည်းတယ်ကုညီရဘုံမလွယ်သွားဘူးလားအရွှေပြောင်းလူမှားတယ်အထူးသတိထားမှာကိုကိုစောက်ရှောက်ပါထိုင်းနိုင်ငံမကြိုက်တဲ့စီကန်းနေနီလန်းနေမချိုးဖောက်နေနော်မလိုလားအပ်တဲ့ဓာတ်ပုံတွေဖိုင်တွေမသိနေထိုင်းနိုင်ငံရဲ့တရားဝင်ထီကြီးရှိပါလေနဲ့နှလုံးသွင်းလို့ပေါက်ချတယ်မဆောင်ထားနဲ့အဲ့ဒီမှာမထိုးနဲ့မလုံးနဲ့နောက်ထိုင်းနိုင်ငံရဲ့ဒေသထွက်ကိုအစားအစာတွေရှိနေပါလေကျွန်တော်တို့မြန်မာအစားအစာတွေမစားနဲ့လေဘာကြောင့်လဲဆိုဘာမှမဟုတ်ပါဘူးဒီမြန်မာအစားတွေတွေမှာစိတ်ကြွစီကျွန်တော်မူရစီလို့တွေ့တယ်ဆိုတာရေနှစ်ယောက်စာသုံးယောက်စာပဲတွေ့တာပါဒါပေမဲ့တယောက်ဖြစ်အများပဲလေ